ก็တော့ဒီဘန်ဘောဆေးဆိုတော့ဟိုစုံစည်းရပုံစံမျိုးဖြစ်နေတာပေါ့เนาะแกပါသမဲ့ခင်မနေရလဲရရတော့ဝင်လာလိုက်ပါလို့ဒီနှစ်ခွက်တော့ပဲဗာမြန်မာစားစရာမျိုးစုံနဲ့ရှိတယ်အဝတ်စားအထည်ဆိုတာမျိုးစုံကိုဝေချင်တာနဲ့ဝယ်လို့ရတယ်ဘန်ဘောဆေးဆိုတာကဘန်ဘောရဲ့ဒီတကွင်လုံးမှာရှိတဲ့ဘန်ဘောဆေးက၄ခုရှိတယ်ဗျစံရဲ့ဘန်ဘောလို့လည်းခေါ်တာပေါ့လေတလာဘန်ဘောလို့လည်းခေါ်တာပေါ့ဘာဖြစ်လို့လဲဆိုတော့ဒီလိုတလာဘန်ဘောလို့ဘာကြောင့်မခေါ်ရလဲဆိုတော့ဈေးတွေကြီးပဲဝိုင်းပြီးတော့ပတ်လေလောက်ထားတဲ့ဈေးမို့လို့သူကဟိုတလာဘန်ဘောလို့ခေါ်တာပါဗျမြန်မာနိုင်ငံရဲ့ဒီနဲ့ပတ်သက်တဲ့ပြည့်စည်တွေပေါ့လေစာတောက်ကုန်အကုန်လုံးအစစရပါပေါ့အထေအလိုက်ပစိုးအင်ဂျီကအစအကုန်လုံးကိုရောက်ပါတယ်လို့နော်အဓိကထားရောက်တာကတော့ဝက်သားတုတ်ထိုးပေါ့နော်ဝက်သားတုတ်ထိုးနောက်ပြီးတော့ဒီခောက်ဆွေတုတ်ကြာဆန်တုတ်ဝက်ခေါက်တုတ်နောက်ပြီးတော့ရခိုင်မုန်ဒီမုန်ဟင်ခါနောက်ပြီးတော့ဒံပေါက်နောက်ပြီးတော့ဟိုအတုံးမျိုးစုံပေါ့ဗမာအစစအတုံးမျိုးစုံရတယ်ဗျနောက်ပြီးတော့ဟိုတုန်းကဆိုရင်တော့ဒီစီကျဲခောက်ဆွေတို့ဒီကြီအိုးတို့မြန်မာစားစာပေါ့လေအကုန်လုံးရှိရယ်ဗျမြန်မာစားစာတွေလာလွမ်းလို့လာလွမ်းလို့လာစားပေါ့ဟိုမှာပြည်လက်မြောက်တာကြတော့လွမ်းလို့လာစားပေါ့မြန်မာပြည်မပြောင်းပြစ်တာဘယ်လောက်ကြာမြန်မာပြည်ပြန်ပြစ်တာ9နှစ်လောက်ရှိပြီလမ်းမှန်ဆက်တွေ့ရရင်မကောင်းဘူးလေလမ်းမှန်နေရာပြိတာတော့ပြန်ကျင်တာနဲ့ပြန်မရဘူးအဲ့ရောငါးရက်လောက်ရှိပြီပေါ့အဒီမှာရောက်တယ်ဆိုဘာတွေစားကျင်လဲဒီမှာရောက်ရဲဆိုရင်အဓိကတော့ဝက်သားတုတ်ဆိုးပေါ့ဝက်သားတုတ်အေးဒီလောက်ပေါ့ညမစားတာလို့အားလို့ရှင်အဲဒီမှာဒီမှာလာစားတယ်ဒီမှာမြန်မာတိုင်းရှိတော့မြန်မာစားတာလာစားတယ်ဒီမှာဒီတတိယလို့မြန်မာပြည်တတိယတော့ပြန်လာပြန်ကျင်တာပေါ့ပြန်လို့မှအဆင်ပြေရဲ့အလုတ်ကန်ကြီးရောအဆင်ပြေကြတာပေါ့အလုတ်ကန်ရောဒီလိုပဲပြေးလိုက်မပြေးလိုက်ပဲကိုရမြန်မာသူမြန်မာနိုင်ငံသားတွေတချို့တလေကြတော့လေနှစ်စီတလမြဒီမြန်မာအစစာနဲ့ကွင်းကွာနေတဲ့လူတွေရှိရလေအဲ့လိုမျိုးသူတို့တွေတစ်ခါတစ်ခါလာပြီးတော့စားတဲ့အချိန်မှာဟာဒီအစစာမျိုးကတစ်ခါမှမစားရတာကြာပြီပေါ့လေအဲ့အောင်ဘုစားရတာလေးကောင်းတယ်လက်လေးလက်ဆက်တယ်ဆိုတော့သူတို့ရဲ့ပြောတဲ့ပီတိလေးတွေကကျွန်တော်တို့အင်အားတွေဖြစ်စေပါတယ်ဗျတကယ်ဟိုကျွန်တော်တို့ကဒီစီဘောတစ်ခုအတွက်ရေလို့ဦးစားပေးပြီးတော့လောက်တာမဟုတ်ပါဘူးတကယ်လေဟိုစားရှင်တဲ့လူတွေနော်ဒီတကယ်ကိုစားနိုင်အောင်အတွက်လေကျွန်တော်တို့ကရည်ရွယ်ပြီးတော့လောက်တာပါအဲ့လိုမျိုးကျွန်တော်တို့စီဘောတစ်ခုဖြစ်ုံတက်တက်တော့ကျွန်တော်တို့ဒီကလောက်ထားတာတော့မဟုတ်ပါဘူးဗျအခုလာတဲ့လူတွေကကျွန်တော်တို့ဒီဘန်ကောက်မြို့ထိတစ်မြို့ထိရလူတွေမဟုတ်ပါဘူးဗျ။ဒီကကျွန်တော်တို့ဘန်ကောက်မြို့နဲ့အနီးပတ်ဝန်းကျင်ပေါ့လေ။စမူပါကန်တို့စမူစာခွန်တို့နောက်ပြီးတော့နုံထပူလီတို့အဲ့လိုမြို့နေမြို့တွေကနေလာပြီးတော့ဒီနားမှာလာပြီးတော့အကုန်လုံးလာပြီးတော့စုံရတာပါ။အဓိကတော့ဒီဘန်ဘော်ဆေးဆိုတာဟိုစုံစည်းရာပုံစံမျိုးဖြစ်နေတာပေါ့နော်။ဟိုကလာတဲ့လူနဲ့ဒီကလာတဲ့လူနဲ့နောက်ပြီးတော့တချို့တလေကြတော့လေဟလာအိမ်ဘော်လောက်ရတဲ့လူတွေရှိတယ်။အဲ့လိုလူတွေကြတော့ဒီတထေတွေနဲ့
อเมียดันดิโลอเมียนถั่วรอบูไทยสกาเนี่ยไปจ้วงเนี่ยล่ะวะเนาะดีประมาณพี่ดีแบมบอซี้โหยောက်ลาไปสร้าเนี่ยตะเก้โกกู้နိုင်ငံသားတွေเนี่ยတွေ့ရတယ်ကိုနိုင်ငံသားတွေเนี่ยကိုစကားကိုပြောရတော့သူတို့အနေနဲ့လေတော်တော်လေးကိုဗီတစ်ဖြစ်ကြပါတယ်ဒီလိုမျိုးလာတဲ့လူတွေအတိုင်းမှာလေအဲ့လိုမျိုးကျွန်တော်တို့ကိုပြန်ပြီးတော့လူရှိရလောက်တဲ့လူတွေရှိရပါဘောเนาะဒီလိုမျိုးလာပြီးတော့တွေ့ရစုံကဒီလိုမျိုးမြင်ရတဲ့အတွက်ကြောင့်အများကြီးဘယ်လိုပြောမလဲဆိုဝမ်းသာတဲ့အကြောင်းလေးတွေပေါ့လေကျွန်တော်တို့လေဗီတစ်ဖြစ်ပါတယ်ဗျဟုတ်တင်ငင်းနေအလုတ်ပိတ်ရလေးကိုလာလဲဆိုစိတ်ထဲမှာတမျိုးပေါ့ကြည်လင်မှုရှိတာပေါ့ဒီလွတ်လပ်မှုလည်းရှိတယ်လေလှုပ်ထဲမှာအမြဲတမ်းအလုတ်ထဲမှာအမြဲတမ်းစိတ်ကိုနှိမ့်ညွတ်ထားတော့ဟောတင်ငင်းကိုပိတ်ရင်ဟောဈေးလေးပါဝယ်ရမယ်ပြင်သွားမှဆိုရင်လမ်းဆန်းတာပေါ့အဲအမျိုးဒီလိုပဲလာတယ်ဒီမှာဒီလိုလာတယ်ဈေးဝယ်တယ်မြမအစားစားမျိုးစားတယ်သမီးဟင်းပေါ့ဝတ်တာသုံးသူပါစားတယ်ပြီးဈေးပါဝယ်ပြန်တယ်ကိုပေါ့ညာပေါ့တနေ့ပဲတစ်ပေမဲ့မတော်ဘူးดูแบบบ้านหมออเมียนั้นไม่ลาเลยไทยနိုင်ငံသားတွေเนี่ยရှင်ပြီးတော့ยောင်းอ่ะเนี่ยโหตรงอ่ะဆိုတော့ဈေးဟိုအရှိဖက်มายောင်းอ่ะဆိုတော့ไทยနိုင်ငံသားတွေเนี่ยရှင်ပြီးတော့ยောင်းอ่ะတော့တစ်ခါတစ်ခါဘာမှကျွန်တော်တို့မြန်မာနိုင်ငံသားတွေကလာရင်တစ်ခါလေးဒီလိုမျိုးကိုယ်နိုင်ငံသားအစစာတွေဆိုတော့လीတခါမှမတွေ့ဘူးတော့တိုးအောင်ပြီးတော့စားရတော့နင်းနေတော့ဟိုကတိကအောက်တော့ဖြစ်တာပေါ့လေခိုးတော့ကတော့အဲ့ကနောက်ပိုင်းတော့လေသူတို့တွေကထိုင်းနိုင်ငံလူနိုင်ငံသားတွေကတော်တော်လေးကိုစိတ်သဘောဖြူစင်ပါတယ်သူတို့တော်တော်လေးကိုလေကောင်းကြပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဒီလိုလုပ်လို့ရတာလေနောက်ဆိုသူတို့နားလေလာပါတယ်ဘာဖြစ်လို့ဆိုတော့ဒီလူတွေဒီအုပ်ကြီးကဒီလိုမျိုးလာလှုပ်တဲ့အတွက်ကြောင့်ဒါသူတို့လေးလေးစေးရောင်းရတယ်သူတို့ကအဲ့လိုတွေးလာတယ်ခိုးတော့ကတော့ဟိုဘယ်လိုပြောမလဲဆိုတော့ဗမာပြည်သားတွေအဲ့လိုတိုးတိုးတိုးတွေတချွတ်တွေကတော့နင်းနေတော့ဟိုကြည့်ဟိုဟာဖြစ်တာပေါ့နော်စိတ်ထဲမှာကတိကောက်ဖြစ်မှာပေါ့ဒါပေမဲ့နောက်ပိုင်းကျတော့လေသူတို့တွေနားလေပြေးပါတယ်တော်တော်လေးကိုနားလေဝါကြတယ်ကိုရဲ့မြန်မာနိုင်ငံသူနိုင်ငံသားတွေလာပြီးတော့အားပေးတဲ့အတွက်နော်ကျွန်တော်တို့လေဒီထဲမှာကနော်ကျွန်တော်တို့လက်ဆက်တဲ့အစားအစာတွေနဲ့တကယ့်ကိုရင်ထည်အသေးသေးကနေကျွန်တော်တို့နော်လက်လေးဆိုကြိုဆိုပါတယ်လို့နော်နောက်ထပ်အစအတော့အစ်စ်တွေလေးပို့ပြီးတော့ထွင်ပြီးတော့ကျွန်တော်တို့လေးစူးစမ်းထောက်ဥမာပါလို့နော်ဒါကြောင့်မို့ဒီသူမဆိုလာပြီးတော့ဒါစားသုံးနိုင်ပါတယ်လို့ကျေးဇူးတင်ပါတယ်လို့နော်အကုန်လုံးကိုမင်္ဂလာပါလို့ဟုတ်